မနေ့ကကျွန်တော်အစ္စရေးနဲ့ပါလက်စတိုင်းဖြစ်ခဲ့တဲ့အခိုက်အတန့်ကိုကျွန်တော်မနေ့ကတင်ဆက်ပေးတာပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်လာမီတာတဲ့ comment အခုလက်ရှိဘာခိုက်တန်နေဖြစ်ပွားနေလဲဆိုတော့ဟာမတ်စ်မှာဘုနေ့ကဖမ်းထားတဲ့လူတွေကိုဟာမတ်စ်ကတစားကံဖြစ်ထားခဲ့ပြီးတော့အကုန်လုံးတတ်မယ်ဆိုပြီးချိန်ချောင်းနေတယ်ပြီးတော့ဟာမတ်စ်မှာ US ကထုတ်ထားတဲ့လက်နက်တွေတွေ့ရဆိုပြီးတော့ခိုက်တန်နေအများကြီးဖြစ်ပွားနေတယ်နံပါတ်၁ချက် US ရဲ့ weapons တွေဟာမတ်စ်ကိုဘယ်လိုရောက်လာလဲဟာမတ်စ်ကိုအဓိကတက်ခံပေးတာအီရန်ပဲရှိတယ်အီရန်ကပဲအမြဲတမ်းဆပ်ပုတ်ပေးတယ်နေ့တိုင်းပတ်စံနေပေးတယ်ဒါပေမဲ့ဟာမတ်စ်ကလုံးဝပိတ်ထားတဲ့နေရာတကူကဆိုတော့ဂါဇာဆိုတဲ့နေရာမျိုးကလုံးဝရေလမ်းကြောင်းပဲဖြစ်ဖြစ်ဘေးကအီဂျစ်ကပဲဖြစ်ဖြစ်ပတ်ပတ်လည်းပိတ်ထားတဲ့နေရာမျိုးမှာ US ကအရင်တော့စိတ်တဲ့အခုတချို့မပြောက်သေးပါဘူးဒုတိယကမ္ဘာစစ်မှာလည်းသူအဲ့လိုတွေမှွေခဲ့တာတွေအများကြီးပါပဲစစ်ထဲမှာလုံးဝဝင်မပါဘဲနဲ့ကိုစစ်ကိုဟိုဘက်ဒီဘက်ဟိုဘက်ဒီဘက်လက်နက်တွေပိုက်ရောင်းပြီးတော့တော်တော်ကြီးချမ်းသာသွားတော့မှာပဲအောင်စစ်ကိုသူအေးစေးလေးအနိုင်ယူသွားတဲ့အခြေအနေသူမှာအမြဲရှိတယ်အဲ့တော့ US ကအဲ့လိုတွေဒဘယ်ဂိမ်းကစားနေရလားပြီးတော့အခုလက်ရှိအစ္စရေးကဘလူတောင်ကျင်ညာလာလဲဆိုတော့ဂါဇာဆိုတဲ့နေရာမျိုးကိုကမ္ဘာမြေပေါ်မှာမရှိအောင်ထိသူတို့ဖျက်ဆီးမယ်ဆိုပြီးသူတို့ကျင်ညာလာတယ် သူတို့ရဲ့စစ်သားတွေအကုန်လုံးဂါဇာမှာဘာစီဘာကမ်းမှာမထားပဲနဲ့အကုန်လုံးပစ်တိုက်ခိုက်ဖို့ဆိုပြီးတော့မှားလာတယ်။ဒီဟာကနိုင်ငံစစ်ကိုအီသစ်ကယ်လီဖြစ်နေတာနဲ့မတူတယောက်နဲ့တယောက်လမ်းပေးမှာရန်ဖြစ်နေတဲ့ပုံစံမျိုးနဲ့အရန်ကိုတူနေတယ်။လုံးဝအီသစ်မရှိဘဲနဲ့ပြောနေတဲ့စကားပြဆိုတော့ defense minister တယောက်အနေနဲ့လမ်းပေးစကားမျိုးကိုပြောနေတဲ့ပုံစံမျိုးကြီးဖြစ်နေတယ်။ဂါဇာက ဖမ်းသွားတဲ့လူတွေထဲမှာထိုင်းရလူကအယောက်40လောက်ပါတယ်။အစ္စရေးရလူတွေလည်းပါတယ်။အမေရိကန်နိုင်ငံသားတွေလည်းအများစုပါတယ်။အဲ့ဒါတွေအကုန်လုံးအခုလက်ရှိအမေရိကရဲ့ State Court Secretary တယောက်ကအစ္စရေးကိုရောက်နေတယ်။သူရောက်လာတဲ့ရည်ရွယ်ချက်ကဂါဇာမှာဖမ်းမိထားတဲ့သူ့နိုင်ငံသားတွေကိုပြန်လွတ်ပေးဖို့။အဓိကအခု negotiation တစ်ခုသွားနေတယ်ဆိုတော့အမေရိကဘသူဝဲတည်တည်စိတ်ဝင်တော့သူ့လူတွေရောပြန်လွတ်ပေး။ ထိုင်းရလည်းအလိုမပြောနဲ့တခြားလူတွေသူစိတ်မဝင်စားဘူးသူ့လူတွေတော့ပြန်လှုပ်ပေးအဲ့လိုတွေ negotiation တွေတော်တယ်ဒါပေမဲ့အခုလက်ရှိဂါဇာထဲမှာရှိတဲ့ဟာမတ်စ်တပ်ဖွဲ့ကဘာပြောလဲဆိုတော့ကျွန်တော်တို့ကိုထပ်ပြီးမဖြစ်နဲ့ကျွန်တော်တို့ကိုထပ်ပြီးဖြစ်တယ်ဆိုရင်ကျွန်တော်တို့ဒီလူတွေတိုက်ရလိမ့်မယ်ဆိုပြီးတော့သူတို့ကချိန်ချောင်းနေတယ်အဲ့ဒါတွေအကုန်လုံးကိုအစ္စရေးကရှေ့ဆက်တိုးမှလာဒါမှမဟုတ်ဒီတိုင်းပဲနောက်ဆုတ်လိုက်မှလာအလွယ်တကူနောက်ဆုတ်လို့ကတော့အစ္စရေးကမဖြစ
ရေလမ်းကြောင်းတွေလည်းအကုန်ပိတ်ထားသွားတယ်။အရာတွေအကုန်လုံးမင်းလို့ချင်နေဆိုရင်မင်းလူတွေပြန်လွတ်အဲ့ဒါမှရေလမ်းကြောင်းတွေပြန်ဖွင့်ပေးမယ်အစားအသောက်လမ်းကြောင်းတွေပြန်ဖွင့်ပေးမယ်ကွန်နက်ရှင်လမ်းကြောင်းတွေပြန်ဖွင့်ပေးမယ်လို့အစ္စရေးကပြန်ပြောတယ်ဒါပေမဲ့ဟာမတ်စ်အဖွဲ့ကတော့လုံးဝကိုညင်းနေပါတယ်ဆိုတော့သူတို့မှတခြားလွတ်လန်းမရှိတော့တဲ့ပုံစံမျိုးဒီလူတွေကိုတစားကန်ထားပြီးတော့တကယ်လို့သူတို့ထပ်ပစ်တယ်ဆိုရင်တတ်လိုက်မယ်ဆိုတဲ့လမ်းကြောင်းပဲသူတို့ပြောနေပါတယ်ပြီးတော့နောက်တစ်ခု US ရဲ့လက်နက်တွေကရောက်နေတဲ့အခြေအနေကိုဟာမတ်စ်ရဲ့ဗီဒီယိုတစ်ခုမှတွေ့လိုက်ရတယ်အဲ့တော့ US ကဂျာနယ်လစ်တယောက်က US ကိုတွတ်မိတယ်ဒါဘယ်လိုဖြစ်လို့သူတို့ရဲ့ဟာမတ်စ်ကိုတွေရောက်နေရလဲ US ကရောင်းနေရလားဘယ်လိုတော့ဖြစ်လို့ရောင်းနေရလဲလို့မေးတော့ US ကပြန်ပြောတယ်အဲ့လက်နက်တွေကသူယူကရိန်းကိုပေးထားတဲ့လက်နက်တွေရုရှားနဲ့ယူကရိန်းတိုက်ဖို့အတွက်ယူကရိန်းကိုပေးထားတဲ့လက်နက်တွေဘယ်လိုဖြစ်လို့အဲ့လိုရောက်သွားလဲသူလည်းမသိဘူးဆိုပြီးတော့ US ကခေါင်းဆောင်နေတယ်အခုလက်ရှိအဲ့ဒါနဲ့ပတ်သက်ပြီး investigate လုပ်မယ်လို့လည်းပြောနေတယ်ဒါပေမဲ့ကျွန်တော်အထင်ကတော့ US ကunethically သူတို့ကအနောက်ဘက်နေပြီးတော့ background မှာ double game ကစားနေရလို့ကျွန်တော်ထင်တယ်ဘာဖြစ်လို့လဲဆိုတော့သူကအရင်ထဲက US ကအဲ့အကျင့်လေးနဲ့နေရှိတယ်ပြီးတော့ဟိုဘက်ကိုမြောက်ပေးမယ်ဒီဘက်ကိုမြောက်ပေးမယ်စစ်ဖြစ်ရင်သူလက်လက်ရအောင်စားမယ်အများအား US ကအဲ့လိုလုပ်တဲ့အကျင့်လေးတခုတော့ရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်နဲ့စိတ်ခုနေတာ US ကအဲ့လိုတပယ်ကင်းကစားပြီးတော့မှအနိုင်ယူတတ်တဲ့အကျင့်လေးရှိနေတဲ့အတွက်ကိုမှဆိုတော့ဒီလိုမျိုးထက်လှုပ်လိုက်တယ်ဆိုရင်သူတို့နိုင်ငံတိုင်းနိုင်ငံဘာမှမဆိုင်ပဲနဲ့ပြိပခါတွေဖြစ်ပြီးတော့ US ရဲ့လက်လက်ရှောင်းမှုအတွက်တတ်တတ်သာသူတို့နှစ်ယောက်စစ်ဖြစ်လိုက်ရတဲ့ပုံစံမျိုးဖြစ်သွားလိုက်မယ်ပြီးတော့ဟာမတ်စ်ကသူတို့အထက်မှာနေနေတဲ့အတွက်သူတို့ကအစ္စရေးကိုပြန်တိုက်ဖို့လက်နက်တွေလိုအပ်လာတယ်။လက်နက်တွေလိုက်ရတယ်လက်နက်တွေပေးတဲ့အဓိက support ကအီရန်ရဲ့ Syria ရဲ့အဲ့နှစ်နိုင်ငံပဲရှိတယ်။အဲ့နှစ်နိုင်ငံတွေမှာသူလက်နက်တွေပေးတယ်။ဒါပေမဲ့တချို့ဟာတွေမှာသူတို့မလောက်တာတွေရှိတယ်။ပြီးတော့အီရန်ကသူတို့အမြဲတလားတစ်ခါလောက်ပုံမှန်ပတ်စံထောက်ပံ့ပေးတယ်။အခုလက်ရှိမှာဟာမတ်စ်ကသူတို့ဘက်နဲ့သူတို့ technician တွေထားပြီးတော့ပ
ျက်စီးွားတဲ့အဆောက်အုံကနေပစ္စည်းတွေယူတယ်ဥပမာတန်တဲ့ပစ္စည်းတွေယူပြီးတော့သူတို့ underground ထဲမှာလက်နက်တွေသူတို့ဖန်တီးနေကြတယ်သူတို့ကိုယ်တိုင်လက်နက်တွေဖန်တီးပြီးတော့ Israel ပြန်တိုက်ခိုက်လုပ်နေကြတယ်အခုလက်ရှိဂါဇာမှာအပြစ်ခတ်တွေဖြစ်နေလားဆိုတော့ no ပါထပ်ဖြစ်တယ်ဆိုရင်ハマスがたまえるပြောနေတယ်ဒါပေမဲ့အခုလက်ရှိတော့နည်းနည်းတော့အခြေအနေကငြိမ်နေသေးတယ်အစ္စရေးကလက်ရှိရေဖြတ်ထားတယ်အဲရေဖြတ်တာအဓိကအရန်ဆိုးတဲ့အကျင့်ပါဘာဖြစ်လဲဆိုတော့ကျွန်တော်တို့ရေဖြတ်လိုက်တယ်ဆိုရင်လူရဲ့အသက်ရှင်မှုကရေပေါ်မှာပဲရှိတာပါအဲရေတောက်ဖို့တော့ကျွန်တော်တို့တော်တော်ခက်ခဲနေရတဲ့အခြေအနေဆိုတာအရန်ဆိုးရတဲ့အခြေအနေဖြစ်သွားပါပြီဆိုတော့ဘယ်နဲ့နေနိုင်မှာလဲဗျာရေမရှိပဲနဲ့ခလေးတွေရှိမယ်အသက်ကြီးရဲ့လူရှိမယ်ပြီးတော့ဂါဇာကိုပစ်လိုက်တဲ့အပေါ်မှာဒုံးကျည်ပါကြီးကြရတယ်ဆိုရင်ဆေးကန်းကိုဆေးရုံတွေကိုသွားရတယ်။အဲဒီဆေးရုံတွေကိုသွားရတဲ့လမ်းတွေမှာတချို့တွေတည်သွားတာရှိတယ်။တကယ်လို့ဆေးရုံကိုရောက်သွားပြီဆိုရင်ဆေးရုံမှာဆရာဝန်တွေမရှိပဲတည်နေတာတွေရှိတယ်။တကယ်လို့ဆရာဝန်ရှိနေပြီးတော့သူတို့ကူညီပေးမယ်လို့ကုပေးမယ်ဆိုတဲ့အခြေအနေမှာရောက်တော့လေမီးရမလောက်ကျွန်တော်တို့စကန်ဖတ်ဖို့တွေပါတဲ့အတွက်မီးလိုအပ်တယ်။အဲ့တော့အကုန်လုံးအမြဲတမ်းပြဿနာတွေဖြစ်နေကြတယ်သူတို့အမဘလောက်ထိတောင်ကြာအောင်ပါလဲကျွန်တော်မနေ့ကလည်းကျွန်တော်ပြောခဲ့ပါတယ်စိတ်တပိုင်းဆိုင်ရာကျွန်တော်တော်တော်လေးထိခိုက်ပြီးတော့ကျွန်တော်ပြောခဲ့ပါတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီဟာအမြန်ဆုံးကိုကျွန်တော်ရက်စဲကြပါတယ်။ဘာဖြစ်လို့လဲဆိုတော့ at any cost ပါဒီ wow at any cost ရတန်လိုက်ရင်အကောင်းဆုံးလို့ကျွန်တော်ထင်ပါတယ်။လူတရာပဲအဖတ်တယ်နဲ့အခုလက်ရှိပြီးတော့အမေရိကသူ့လူထိတယ်ဆိုတော့အများနဲ့ငြိမ်မနေတော့အခုလက်ရှိအမေရိကန်လူတွေဖမ်းထားတယ်ဆိုတော့အမေရိကန်လူသားတခုခုလုလိုက်တယ်ဆိုရင်အမေရိကထပ်ပြီးတော့ဟာမတ်ကိုထပ်တိုက်ရမယ်။ဟာမတ်ကိုတိုက်တာပြဿနာမရှိဘူး။ဟာမတ်နဲ့အမေရိကန်နဲ့ဖြစ်တာဒါကတသက် political issue ။ဒါပေမဲ့ဂါဇာထဲမှာရှိတဲ့လူတွေကဘယ်တိုင်းတည်ပြီးနေရလဲ။အဲ့ဒါပဲကျွန်တော်တို့စိတ်မကောင်းဖြစ်တာပါအခုလက်ရှိအီဂျစ်ကလည်းဝင်ဝင်မပေးထားဘူးဆိုတော့သူတို့မှာတခြားနည်းလမ်းလည်းမရှိတော့ဘူးမနေ့ကကျွန်တော်ကုမ္ပဏီကိုလာပြီးတော့ပြောတဲ့လူတွေရှိပါတယ်ဆိုတော့ဘာသာရေးနဲ့ပတ်သက်တဲ့အရာကျွန်တော်အတန်တန်မာခဲ့ပါတယ်အဲ့ဒါတွေမလုပ်ခဲ့ပါနဲ့မလုပ်ပါနဲ့လို့ဒါပေမဲ့တကယ်လို့တဲ့လူကတကယ်လို့ရှိပါတယ်ဟိုအစ္စလာမစ်ကိုဆဲတဲ့လူတွေပဲဖြစ်ဖြစ်ဂျူးလူမျိုးဆဲတဲ့လူတွေပဲဖြစ်ဖြစ် we stand with Palestine လို့ရှိတဲ့လူတွေတကယ်လို့ရှိပါတယ်တကယ်လို့ကျွန်တော်တို့ stand လုံးနေတဲ့ယူတွေဘာမှလည်းကျွန်တော်မတက်နိုင်ပါဘူးပြီးတော့ကျွန်တော်အစ္စလာမစ်ထင်ပြီးတော့ပြောရတဲ့စကားတွေလည်းကျွန်တော်တွေ့ရပါတယ်ကျွန်တော်စိတ်မဆိုးပါဘူးဆဲရလို့လေဒါပေမဲ့အဲ့ဒါတွေအကုန်လုံးလုံနေလို့လေဒါ waste of time ပါအစ္စလာမစ်တရားမှဒီလိုပြောပိုင်ခွင့်ရှိတာမဟုတ်ပါဘူးတခြားဘာသာကိုပိုင်ခွင့်တယ်လို့ပြောပိုင်ခွင့်ရှိပါတယ်ဆိုတော့ကျွန်တော် content creator ဖြစ်တဲ့ဘက်ကိုမှကျွန်တော် point of view နဲ့ကျွန်တော်ပြောတာပဲဖြစ်ပါတယ်ဆိုတော့ hope that man နဲ့ development နဲ့တော့ကျွန်တော်မပြောတော့မနေ့ကလည်းကျွန်တော်ပြောတဲ့တည်းမှာလုံးဝ hope that man နဲ့ development နဲ့ကျွန်တော်တော့ဘာမှလည်းမပြောခဲ့ပါဘူးပြီးတော့နောက်တစ်ခုကကျွန်တော်နောက်တစ်ယောက်မှန်လာတယ်လေကျွန်တော်တွေ့ပါတယ်ဆိုတော့ကျွန်တော် comment တစ်ခု JC ကို reply မပြန်နိုင်တဲ့အတွက်တော့ sorry ပါကျွန်တော်ဘက်မှာအချိန်အခက်ခဲလေးဖြစ်နေတဲ့အတွက်ဆိုတော့ကျွန်တော်အဲ့ဒါလေးကိုတော့ကျွန်တော်ဗီဒီယိုမှာတက်နိုင်တယ်လို့ကျွန်တော်ထည့်ပြောသွားပြပါမယ်။နောက်တစ်ယောက်ပြောလာတဲ့အားလေးကတော့အခုမျက်လုံးကိုဘလို့မှလိမ်လို့မရဘူး။ဒါအခုမျက်လုံးကလုံးဝပါလက်စတိုင်းမှာပါနေတဲ့ပုံစံမျိုးလေးပြောတာပါ။ထပ်ပြောပါမယ်ကျွန်တော်ဘာသာရေးလုံးတာမဟုတ်ပါဘူး။ Islamist လည်းကျွန်တော်မဟုတ်ပါဘူး။